မင်္ဂလာပါ Daily Word Free ကနေပြန်လည်ပြီးတော့မှကြိုဆိုပါရစေ။မနေ့ကကျွန်တော်တို့အဖြစ်အကြောင်းအဖြစ်ဆိုတာပါလေဆိုတာကိုစတင်ပြီးတော့မှဆွေးနွေးကြရတယ်ခွန်အားယူကြရတယ်အဖြစ်ဆိုတာပြင့်မှတ်နဲ့လွယ်ချင်းဖြစ်တယ်ပထမအာဒမ်နဲ့အေဝအထံကနေလူသားတိုင်းဆက်ခံတဲ့အဖြစ်အကြောင်းယနေ့ဘုရားသခင်နဲ့နောင်တမလွန်မှာကောင်းတဲ့နေရာနဲ့ထာဝရပျော်မွေ့ခြင်းနဲ့ကျွန်တော်တို့လွယ်ခဲ့ရပြီးပြီးတာနဲ့ကျွန်တော်တို့ဘုရားသခင်ရဲ့ဤဥပဒေသားဒီတနည်းအားဖြင့်ယနေ့လောကထဲမှာကိုနေထိုင်တဲ့တိုင်းပြည်ဒီမှာเนาะကောင်းဆောင်ဒီဥချုပ်တဲ့လူတွေကနေပြီးတော့မှပြထမ်းသောဥပဒေဒီเนาะဘုရားသခင်ရဲ့ဥပဒေဒါတွေကဘုရားသခင်ရဲ့ဥပဒေတိညတ်တော်တွေရဲ့အဆက်ဒီပဲဖြစ်ပါတယ်เนาะဘာသာရေးဥပဒေဒီကတော့သသက်ပေါ့เนาะဒီသူများပစ္စည်းမခိုးရမလို့အသက်မတတ်ရဘလို့အပြစ်ခံရမယ်စသဖြင့်ပေါ့အဲ့ဒါဒီအားလုံးဟာလေဘုရားသခင်ရဲ့နော်အာဤဥပရိသလို့ခေါ်တယ်ပြည့်ညတ်တော်ဒီကိုချိုးဖောက်ခြင်းအပြင်ယနေ့ဘုရားသခင်ကလောကထဲမှာတိုင်းပြည်တစ်ခုထဲမှာလူအတိုင်းဝိုင်းထဲမှာနေရခြင်းရဲ့ပျော်မွေ့ခြင်းကိုကျွန်တော်ဆုံးရှုံးစေတာဟာယနေ့ဥပရိဒီကိုချိုးဖောက်ခြင်းဘုရားသခင်ဤဥပရိသဒီကိုပြည့်ညတ်တော်ဒီကိုချိုးဖောက်ခြင်းကြောင့်ဖြစ်ပါတယ်အဲ့တော့ဒီနေ့မှာကတော့ကျွန်တော်ဆက်လက်ပြီးတော့မှာဆွေးနွေးရမှာကနံပါတ်3အပြည့်အမျိုးဖြစ်တဲ့ unpardonable sin လို့ခေါ်တယ်ကျမ်းစာထဲမှာရှိတယ်နော်ကျမ်းစာထဲမှာဘာရှိလဲဆိုတော့ unpardonable sin လို့ခေါ်တဲ့ခွင့်လွှတ်ရမရပေါ့အပြစ်ဆိုပြီးတော့မှကျွန်တော်ကျမ်းစာထဲမှာတွေ့ရတယ်အဲ့တော့ယုံကြည်သူတွေအနေနဲ့ဒီအပြစ်ဟာဘယ်လိုမျိုးအပြစ်လဲယနေ့ယုံကြည်သူတယောက်အနေနဲ့ဒီအပြစ်ကိုများနော်အာကိုယ်အသက်တာထဲမှာလုံမိသလားနော်ဖျားသခင်ကခွင့်မလွတ်နိုင်တော့ဘူးလားဆိုတော့များတကယ်လို့လုံမနေတယ်ဆိုရင်အဲ့ဒီလူမျိုးမိတ်ဆွေတွေအတွက်အထူးသဖြင့်ဒီနေ့မှဒီ unpardonable sin လို့ခေါ်တဲ့ခွင့်လွှတ်ရမရတဲ့ဒီဘဝနောက်ဘဝမှာခွင့်လွှတ်လို့မရတဲ့အပြစ်ဟာဘယ်လိုမျိုးလဲဆိုတော့ကျွန်တော်တို့ကအတူတကွကြည့်ဖို့ဖြစ်ပါတယ်အဲ့တော့ကျွန်တော်တို့ဒီအကြောင်းကိုကြည့်တဲ့အခါမှာကျွန်တော်တို့ဘယ်လိုတွေ့ရသလဲဆိုတော့ကျမ်းစာထဲမှာဆိုရင်မာကု3:20-30ထဲမှာကျွန်တော်တို့တွေ့ရတယ်မာကု3:20-30ထဲမှာလည်းကျွန်တော်တို့တွေ့ရပါတယ်အဲ့တော့ဒီနေ့မှာကျွန်တော်တို့ကနေပြီးတော့မှနိုင်ငံဖတ်ကြားချင်တာကတော့မဿဲ7အခန်းကြီး7မဿဲရှင်မဿဲခရစ်ဝင်ကျမ်းအခန်းကြီး7အပိုင်ငယ်32ထဲမှာဖော်ပြတဲ့အကျမ်းစာလေးပေါ့နော်လူသားကိုပြစ်မှားပြောဆိုသူသည်အပြစ်ဖြေလွတ်နိုင်၏တို့ရာတွင်တန်ရှင်သောဝိညာဉ်တော်ကိုပြစ်မှားပြောဆိုသောသူမူကားယခုဘဝနောင်ဘဝတွင်အပြစ်ဖြေလွတ်လိမ့်မည်မဟုတ်ဆိုပြီးတော့မှဒီစကားကယေရှုခရစ်တော်ကိုယ်တိုင်ရဲ့နှုတ်ထဲကနေထွက်တဲ့စကားဖြစ်ပါတယ်။အင်မတန်မှလည်းလေးနေတဲ့စကားဖြစ်ပါတယ်။အဲ့တော့ဒီမှာယေရှုကနေပြီးတော့ဘာဖြစ်နေတာလဲဆိုတော့ဖာရိရှဲတွေလို့ခေါ်တဲ့เนาะဒီယူဒဘာသာဝင်တွေတချို့တွေကနေပြီးတော့ယေရှုခရစ်တော်လောကဒီယေရှုခရစ်တော်လောကကြီးထဲမှာနမိတ်လက္ခဏာပေါင်းများစွာကိုသူတည်လုပ်တယ်။ယေရှုခရစ်တော်ရဲ့နှုတ်ထဲကနေလည်းပဲဒီအရာတွေအားလုံးဒီဟာတန်ရှင်းသောဝိညာဉ်တော်တကူအဖြစ်ဝိညာဉ်တော်ရဲ့ဘေးသိခြင်းအဖြစ်ဆိုပြီးတော့မှအချိန်ဟောခဲ့တော်လည်းပဲဒီဖာရိရှဲလို့ခေါ်တဲ့ဒီယူဒဘာသာဝင်တချို့ကနေပြီးတော့မှဒီယေရှုဟာဒီအမှုတွေပြုနိုင်တာဒီလိုမျိုးနမိတ်လက္ခဏာတွေလုပ်နိုင်တာဟာတဲ့သူ ਆ တဲ့ဖျားစီကလာတဲ့လူမဟုတ်ဘူးအဲ့ဒီတော့သူဒီလုံနေတာဒီကနတ်ဆိုးရဲ့တကိုးနဲ့လှုပ်ပါတယ်ဆိုပြီးတော့မှသူ့ကိုတော့မျက်နှာချင်းဆိုင်ပြီးတော့မှဆွဆွဲပစ်တင်ခဲ့ကြတာဖြစ်တယ်အဲ့ဒီအချိန်မှာယေရှုကနေပြီးပြန်နေပြီးတော့မှတုံ့ပြန်လိုက်တဲ့စကားဖြစ်ပါတယ်အဲ့တော့ဒီအချိန်မှာသူတို့ဒီလူဒီဖာရိရှဲဒီကယေရှုခရစ်တော်ဒီဖျားရှင်ထံကလာတယ်ဆိုတာတမိုင်းအရတော်လောက်ကောင်သူတို့ကအများကြီးသိတော်လဲပဲယေရှုကိုငင်းပယ်ယုံနေမကဘဲနဲ့ယေရှုကိုဘလို့တောင်ဆွဆွဲတယ်လဲဆိုတော့သူဒီနတ်ဆိုးတကောအဖြစ်ဒီအရာဒီကိုလုပ်တယ်လို့ပြောတဲ့အခါမှာယေရှုကလူသားကိုဆိုတော့သူ့ကိုသူပြောတာလူသားဒီယေရှုနေတော့အခုမျက်စိရှိမှမြင်နေရတဲ့ယေရှုကိုနေတော့နှုတ်အဖြစ်တဲ့ပြစ်မှားရင်တောင်မှတဲ့မင်းတို့အဖြစ်ကိုလွတ်လို့ရသေးတယ်ဒါပေမဲ့ငါအခုလုပ်နေသမျှအားလုံးတို့ဒီတန်ရှင်သောဝိညာဉ်တော်ရဲ့တကူအဖြစ်ငါလုတ်နေတာကိုသင်တို့ကငင်းတယ်သင်တို့ရဲ့အထဲထဲမှာဝိညာဉ်တော်ကနေပြီးတော့မှနှိုးဆော်ပြီးတော့မှယနေ့ငါသည်ဖျားထံကလာတော့เนาะဖျားစစ်စစ်ဖြစ်တော့လောကထဲနဲ့လူသားတွေအပြစ်ကိုကယ်တင်ဖို့ရန်အတွက်ကြွလာတော့မေရှိယဖြစ်တယ်ဆိုတာကိုဝိညာဉ်တော်ကဖော်ပြရဲ့သားနဲ့သင်တို့ဆက်ပြီးတော့မှငင်းပြီးတော့မှကိုယ့်ရဲ့နှုတ်နဲ့အမြဲတမ်းဒီလိုမျိုးပဲငင်းပယ်တဲ့အတိုင်းအသက်ဆက်ရှင်မယ်ဆိုရင်တဲ့ယခုဘဝနောင်ဘဝမှာလည်းအပြည့်လွတ်ခြင်းရှိမှာမဟုတ်တော့ဘူးလို့ယေရှုကပြန်ပြောတာဖြစ်ပါတယ်။အဲ့တော့ကျွန်တော်တို့ကဘာကိုစဉ်းစားဖို့လဲဆိုတော့ဒီအပြည့်ယနေ့ခရိယန်ဒီလုတ်လို့ရသေးသလားဆိုတာကိုကျွန်တော်တို့ကဖြေဖို့ဖြစ်ပါတယ်။ယနေ့ဒီအပြည့်ကခရိယန်ဒီကောကဘာလူသားဒီကောဒီအပြည့်ကိုကျွန်တော်တို့ကเนาะယနေ့ယုံကြည်သူတွေအနေနဲ့ဒီ
ယူဒာဘာသာဝင်တွေဖာရီရှဲတွေပြစ်မှားတဲ့အပြစ်ကိုကျွန်တော်တို့ကလုံးလုံးမရတော့ဘူး။ဘာကြောင့်လဲဆိုတော့နံပါတ်1ယေရှုခရစ်တော်သည်ခန္ဓာနဲ့လောကမှာမရှိတော့ဘူး။ယေရှုခရစ်တော်ကိုယ်တိုင်ကိုယ်ကျောက်သူ့လက်အားဖြင့်သူ့ခြေအားဖြင့်လှုပ်ဆောင်သောနမိတ်လက္ခဏာတွေကိုကျွန်တော်တို့ကမမြင်ရတော့ဘူး။အဲ့ဒီတော့သူမကိုမမြင်ရတော့တဲ့ပုံကိုခန္ဓာနဲ့မမြင်ရတော့တဲ့အတွက်ဒီအပြစ်ဒီကျွန်တော်တို့ကမလုံနိုင်တော့လုံးလုံးမရတော့ဘူးဒီအပြစ်ကဒီအပြစ်ဒီကျမ်းစာရေးခဲ့စဉ်တုန်းကယေရှုခရစ်တော်လုပ်တဲ့အမှုကိုသူတို့ကတွေ့ခဲ့တယ်မြင်ခဲ့တယ်သို့တော်လည်းသူတို့ကငင်းပယ်ခဲ့တယ်ငင်းပယ်ရုံနဲ့မကဘဲနဲ့ဘုရားရှင်ဝိညာဉ်တော်အားဖြင့်လုပ်ပါတယ်ဆိုတာကိုအတိအလင်းသူအများစုကတသက်ခံနေတော်လည်းပဲဖာရီရှဲတွေကတမင်တဲ့ငင်းချင်းတဲ့အတွက်ငင်းရုံနဲ့မကဘဲနဲ့စာတန်ရဲ့တကူဘဲဇီဘရဲ့တကူနတ်ဆိုးတွေတကူအားဖြင့်ဆော့ဆွဲကြတယ်အဲ့လိုသာဆက်ငင်းနေမယ်ဆိုရင်လည်းယခုကနောင်ဘဝမှာလည်းသင်တို့ကဖြေလို့ချင်းရှိမှာမဟုတ်ဘူးအဲ့လိုဆိုရင်ကျွန်တော်တချို့ယုံကြည်ခရိယာတွေကအချင်းချင်းပြောကြတာပေါ့နော်ဝိညာဉ်တော်ဟိုဘက်မှာတော့ဝုန်းဝုန်းနဲ့ကခုံနာတွေနော်ဖျားစီကလာလားမလာလားမသိတဲ့ဥစ္စာတွေအများကြီးကျွန်တော်တို့ကမြင်ရတဲ့အခါမှာအဲ့ဒါကအလကားဝိညာဉ်တော်မဟုတ်ဘူးလို့ပြောတဲ့လူတွေကိုအဲ့ဒီနော်ယုံရင်းဆန်ခလုတ်တဲ့ခရိယာအဖွဲ့တွေကဘလို့ပြန်ပြောတတ်တယ်ဆိုဝိညာဉ်တော်ကိုမပြစ်မှားနဲ့တင့်ကိုဝိညာဉ်တော်ကိုပြစ်မှားရင်အဲ့ဒီအပြစ်ကကျွန်တော်တို့လွတ်လို့မရတော့ဘူးဆိုချင်းချောက်ကြတယ်တချို့တွေကျတော့ကြောက်ကြတယ်အော်ငါဝိညာဉ်တော်များပြတ်မှားမိပြီလားဆိုပြီးကြောက်ကြတယ်ယနေ့နံပါတ်1အနေနဲ့တည်ထင်းကောင်းကအဲ့ဒီအပြစ်ကိုကျွန်တော်တို့လုံးလို့မရတော့ဘူးနံပါတ်2မှာကျွန်တော်တို့ကယနေ့ကျွန်တော်ရအသက်တာထဲမှာစဉ်းစားရမှာကဘာလဲဆိုတော့ကျွန်တော်တို့ခွင့်လွှတ်ခြင်းမရှိတဲ့အပြစ်တနည်းအားဖြင့်အပြစ်ဒဏ်စီရင်ဖို့ယေရှုခရစ်တော်ကလောကထဲကိုရှင်ယောဟန်3:18ထဲမှာလောကထဲကိုဆင်းလာတာမဟုတ်ဘူးတဲ့သူ့အားဖြင့်လောကကြီးကယ်တင်ခြင်းခံရဖို့ဖြစ်တယ်အဲ့တော့ယနေ့ကျွန်တော်တို့မှာယခုဘဝနောင်ဘဝအတွက်မှာနော်ဖြေလို့လို့မရတော့တဲ့ဥစ္စာကယနေ့အခမဲ့ပေးနေသောကယ်တင်ခြင်းဆိုတော့ကယ်တင်ခြင်းဆိုဒီမှာအဘယ်နည်းဆိုတော့မနေ့ပြန်ကြကျွန်တော်တို့ကဆက်လက်ပြီးတော့မှာအတိတ်ပဲဖွင့်ကြမယ်အဲ့ဒီတော့ကျွန်တော်တို့ကယနေ့ယေရှုခရစ်တော်လောကထဲမှာမရှိတော့တဲ့ဒီအပြစ်လို့လို့မရတော့ဘူးပြီးတာနဲ့ကျွန်တော်တို့ကတခုတည်းသောအပြစ်ကဘာပဲရှိတယ်လဲဆိုတော့ဖခင်သခင်ပေးသောနော်ယေရှုခရစ်တော်တန်ရှင်သောဝိညာဉ်တော်တကောအားဖြင့်ယနေ့ကျွန်တော်စိတ်နှလုံးထဲမှာဝိညာဉ်တော်ကပေါ်ပြလာတဲ့အခါမှာခရစ်တော်ကိုကယ်တင်ပိုင်ရှင်အဖြစ်နဲ့ငင်းပယ်ခြင်းအဖြစ်ကသာလျှင်နောင်ဘဝမှာဖြေလွတ်လို့မရတဲ့ဘာစကယ်တင်ခြင်းကနောက်တစ်ခေါက်ကမရှိတော့ဒီလူဘဝရခဲလာတဲ့လူဘဝထဲမှာနေတဲ့အစင်မှာပဲဒီကယ်တင်ခြင်းဆိုတာကိုလက်ခံမလားငင်းပယ်မလားဒီနှစ်ခုပဲဖြစ်ပါလေအဲ့တော့ဒီယေကယ်တင်ခြင်းကိုလက်ခံခြင်း၌ပင်လျင်ကျွန်တော်တို့ကကိုဟာကိုနဲ့နော်အာနားလေသွားလို့သဘောပေါက်သွားလို့ငါကငါအရန်လေးလာလို့ဆိုတာတွေမရှိဘဲနဲ့ကျွန်တော်တို့အထဲအထဲမှာဝိငင်တော်ရဲ့အလုတ်ကနှိုးစော်တယ်လူဒီကိုလည်းဒီနေ့ဒီအေဝင်ငယ်လေးတရားကိုလေးလာနေတဲ့ခရိယန်ဘာသာတရားကိုလေးလာနေတဲ့လူတွေနှလုံးသားထဲမှာဒီဖခင်ဟာစစ်မှန်နိုင်တယ်စစ်မှန်တယ်ဆိုပြီးတော့မှအာသူတို့အထဲအထဲမှာဝိငင်တော်ရဲ့ပေါ်ပြခြင်းသူတို့လည်းခံရမှာပဲအဲ့ဒီအချိန်မှာသူတို့ကဒါကိုငင်းပြီးတော့မှယေရှုခရစ်တော်မိမိကယ်တင်မရှင်တဲ့အရှင်သခင်အဖြစ်လက်ခံယုံကြည်ခြင်းမရှိဘူးဆိုရင်သူတို့ရဲ့အပြစ်ဟာလွတ်ခြင်းဒီဘဝမှာလည်းမရှိသလိုနောင်ဘဝမှာလည်းရှိမှာမဟုတ်တော့ဘူးအဲ့ဒီတော့ကျွန်တော်တို့ကဒီနေ့မှာ unpardonable sin လို့ခေါ်တဲ့လွတ်လို့မရဘောအပြစ်ဒီဝိညာဉ်တော်ကိုပြစ်မှားတယ်ဆိုတာကယနေ့ကျွန်တော်တို့ခရိယန်အဖွဲ့တစ်ဖွဲ့ကိုနော်နှုတ်အားဖြင့်ဖြစ်စေနော်ကျွန်တော်တို့ကပြောမှဆိုမှတာအဲ့ဒါကိုပြောချင်တာမဟုတ်တော့ဘူးအဲ့တော့ပြောခံတဲ့လူတွေကတော့တင့်ကိုဒီစကားကိုသုံးပြီးတော့ဒီကျမ်းစာကိုသုံးပြီးချင်းချောက်လိမ့်မယ်မိတ်ဆွေကြောက်စရာမလိုပါဘူး။ဘာဖြစ်လို့လဲဆိုတော့ကျွန်တော်တို့ဒီနေ့ယေရှုခရစ်တော်အပြင်လွတ်လို့မရတဲ့အဖြစ်ဆိုတာမရှိဘူးတဲ့။ဝိညာဉ်တော်ကတင့်ကိုယနေ့ကယ်တင်ခြင်းမရသေးဘူး။နောက်တမလွန်အတက်စိတ်ချမှုမရသေးဘူးဆိုရင်ဝိညာဉ်တော်ကနေပြတင့်လက်ခံရမယ့်အချိန်ရောက်ပြီနော်။ဒီအရာဒီကတင့်ရဲ့အိမ်မက်ထဲကနေတော့လကောက်ဘဝဒီမှာတွေ့အကြုံတွေအမြင်တွေအပြင်တော့လကောက်ယေရှုကဖျားဖြစ်ပါတယ်ဆိုတော့ပေါ့အထဲထဲကနေနိုးစော်ခြင်းခံရတော့လည်းပဲမိတ်ဆွေဟာငင်းနေစေငင်းနေစေဆိုရင်ယနေ့ယခုဘဝနောင်ဘဝမှာအဲ့ဒီအပြစ်ကလွတ်ခြင်းမရှိတော့ပါဘူး။ဒါကြောင့်မလို့ဒီ unpardonable sin လို့ခေါ်တယ်။နော်ကျွန်တော်တို့ခွင့်လွတ်လို့မရတဲ့အပြစ်ဝိညာဉ်တော်ကိုပြစ်မှားခြင်းဆိုတာဒီဝိညာဉ်တော်ရဲ့နှိုးစော်တော်ယုံညင်တော်ကဆေးလွတ်တော်ယေရှုခရစ်တော်ယနေ့ဝိညာဉ်တော်အဖြစ်ဟောကြားတော်ယေရှုခရစ်တော်ရဲ့ကယ်တင်ခြင်းအကြောင်းတရားကိုယနေ့ငင်းပယ်တယ်ဆိုရင်နှုတ်နဲ့ကဲ့ရဲ့သေးတယ်ဆိုရင်သင်အတွက်ကနှုတ်နဲ့ကဲ့ရဲ့တယ်ဆိုတာကဒီမှာမယုံဘူးအလကားပါဆိုပြီးတော့မှဘယ်လိုပဲငင်းပယ်ငင်းမထို့အရာကိုငင်းပယ်ခြင်းကျွန်တော်လွတ်ခြင်းမရှိတော့ဘူးလို့ပြောချင်တာဖြစ်ပါတယ်။ဒါကြောင့်မလို့ယနေ့တကယ်လို့များယုံကြည်သူအနေနဲ့ငါဒီအပြစ်များလုံမိသလားနော်ငါဟာငါနဲ့ဘယ်လိုဖြစ်တယ်မိတ်ဆွေဒီနေ့မှာလွတ်ခြင်းရယူလိုက်ပါယေရှုခရစ်တော်အဖင်ယေရှုခရစ်တော်မိမိကယ်တင်ပါရှင်နဲ့ရှင်သခင်အဖင်လက်ခံယုံကြည်ပြီးတဲ့လူကသူ့မှာခွင့်လွတ်လို့မရတော့တဲ့အပြစ်ကိုလုံလို့မရတော့ပါဘူးဒါကြောင့်မလို့ကျွန်တော်တို့တည်င်းကောင်းကအင်မတန်မှကောင်းတာဖြစ်ပါတယ်
ဒါကြောင့်မလို့ယနေ့အပြည့်လွတ်လို့မရတဲ့အပြည့်ဆိုတာကယနေ့ယေရှုခရစ်တော်လောကထဲမှာကိုယ်ထင်ရှားပြီးတော့ဒီခန္ဓာနဲ့အသက်ရှင်ပြသူလုံးသမျှအားလုံးကဝိညာဉ်တော်၌လုတ်တယ်ဝိညာဉ်တော်အားဖြင့်လုတ်တယ်ဆိုတော့မြင်ခဲ့တွေ့ခဲ့ရပြီးတော့မှထိုအရာကိုငင်းယုံနေမှာကပဲနဲ့နတ်ဆိုးပါလို့ဆွတ်ဆွဲခြင်းဟာဖရာသခင်ကယေရှုကိုလက်မခံခြင်းဖြစ်တဲ့အတွက်သူတို့ဒီနောင်တမလွန်မှာကောင်းကင်ကိုမရွေးပဲနရဲကိုရွေးခြင်းဖြစ်တဲ့အတွက်ယေရှုခရစ်တော်ကသင်တို့ဒီယခုဘဝမှာလည်းခွင့်လွှတ်ခြင်းမရတယ်လို့လည်းနောင်တမလွန်မှာလည်းပဲအပြစ်လွှတ်ခြင်းရမှာမဟုတ်ဘူးလို့ပြောချင်တာဖြစ်တယ်။အဲ့တော့ယုံကြည်သူတွေနဲ့ယေရှုခရစ်တော်ကကိုထင်ကိုရှားနဲ့မရှိတော့တဲ့အတွက်ကျွန်တော်ဒီအပြစ်ကလုံးလုံးမရတော့ပါဘူး။ဒါပေမဲ့ကျွန်တော်အားလုံးဒီနေ့မှာနားထောင်နေတဲ့မိတ်ဆွေတွေအားလုံးဟာလည်းယနေ့အထဲထဲကနေပြီးတော့ယေရှုခရစ်တော်ဟာဖျားဖြစ်တယ်ဆိုတာကိုတခုခုကနိုးစော်ပြီးတော့မှယနေ့ကယ်တင်ပိုင်ရှင်အဖြစ်နဲ့ငင်းပယ်သေးတယ်ဆိုရင်တော့မိတ်ဆွေအတွက်လည်းပဲယခုဘဝနောင်ဘဝအထိမှာကျွန်တော်တို့ပြည့်လွတ်ခြင်းကျွန်တော်တို့မရှိဘဲနဲ့ဒါကဘာဖြစ်လို့လဲဆိုယေရှုကနော်မနေ့ပြန်ကယ်တင်ခြင်းအကြောင်းပြောတဲ့အခါမှာလည်းပြောလိမ့်မယ်ယေရှုကလူဒီကိုငရဲပို့တော့ငါ့ကိုမယုံရင်နင့်ကိုငရဲပို့မယ်လို့ပြောတာမဟုတ်ပါဘူးနော်ဒီမနေ့ကကျွန်တော်တို့ပြောသလိုဖျားသခင်ကဒီအသီးကိုမစားနဲ့အဲ့ဒီအသီးကိုမစားဘဲနဲ့နေခြင်းမှာဖျားသခင်ရဲ့နဲ့မေတ္တာရမပြတ်စည်းသလိုပဲအဲ့ဒီအသီးကိုစားလိုက်တဲ့အခါမှာအဲ့ဒီစားခြင်းရဲ့အာနိသင်ကဖျားနဲ့ဝေးကွာစေတဲ့အပြည့်ဆိုတဲ့သေခြင်းကရှိတာဖြစ်တယ်။ဒါနဲ့ယေရှုခရစ်တော်ကလည်းပဲငါ့ကိုမယုံရင်တင့်ကောင်ကငရဲပို့မယ်လို့ပြောတာမဟုတ်ပါဘူး။ယနေ့ယေရှုခရစ်တော်ကိုမယွေးခြင်းဟာငရဲကိုယွေးခြင်းဖြစ်ပါတယ်လို့ယေရှုခရစ်တော်ကပြောတာဖြစ်ပါတယ်။အဲ့တော့ကျွန်တော်တို့ကနော်နောက်ပိုင်းကျရင်လည်းခရိယန်ဆိုတာဘာလဲခရိယန်တွေကဝန်ဝေသမားတွေယေရှုကိုမှမယုံရင်နောက်တခြားနည်းလမ်းမရှိဘူးလို့ပြောတဲ့လူတွေဆိုပြီးတော့မှနော်ဝန်ဝေသမားတွေလို့ပြောတဲ့လူတွေလည်းရှိယေရှုခရစ်တော်ကအမှန်တကယ်ကနော်ငါ့ကိုမယုံလို့နင့်ကောင်ကငါ့ကိုမယုံနဲ့အခါမင်းကငရဲပို့မယ်လို့ပြောတာမဟုတ်ပါလူသားအားလုံးကယနေ့မနေ့ကပြောသလိုပဲအပြစ်အားလုံးရှိလာပြီးသားကျွန်တော်တို့အထဲထဲမှာချိုးဖောက်တဲ့အပြစ်လည်းရှိသလိုကျွန်တော်ဆက်ခံတဲ့အပြစ်လည်းရှိတယ်အဲ့ဒီအပြစ်ထဲမှာရဲ့နောက်ဆုံးကဒီနေ့မှာခွင့်လွတ်လို့မရတော့တဲ့အပြစ်ဆိုတာကယနေ့တမလွန်မှာဖျားနဲ့အတူမနေရတော့ဘဲနဲ့ကျွန်တော်တို့တခြားနေရာဖြစ်တဲ့ကောင်းကင်ကိုမရောက်ရတော့ဘဲနဲ့တခြားနေရာဖြစ်တဲ့အပင်ငရဲကိုရောက်ရပြီဆိုတာကိုကျွန်တော်ရဲ့ရွေးချယ်မှုရဲ့ရလဒ်တစ်ခုပဲဖြစ်ပါတယ်ဒီနေ့ဒါကြောင့်မလို့မိတ်ဆွေကရွေးချယ်ပိုင်ခွင့်လွတ်လွတ်လပ်လပ်ရှိတယ်ဖျားကပေးထားတာဖြစ်တယ်ထိုလွတ်လပ်စွာရွေးချယ်ပိုင်ခွင့်ကိုယေရှုခရစ်တော်ကိုလက်ခံဖို့ရွေးချယ်မလားယေရှုခရစ်တော်ကိုငင်းတယ်ဖို့ရွေးချယ်မလားဆိုတော့ကိုယ့်အထဲမှာပဲကိုယ်အပေါ်မှာပဲမူတည်တာဖြစ်ပါတယ်အဲ့တော့ယေရှုခရစ်တော်ကိုငင်းပယ်ခြင်းဟာဝိညာဉ်တော်ကိုငင်းပယ်ခြင်းဖြစ်တယ်ဝိညာဉ်တော်ကိုငင်းပယ်ခြင်းဆိုတာယေရှုခရစ်တော်ဖျားဖြစ်ကြောင်းကိုငင်းပယ်ခြင်းဖြစ်ပါတယ်အဲ့ဒီဟာကိုငင်းပယ်ခြင်း၌ငင်းပယ်ခြင်းရဲ့အကျိုးရလဒ်ကနောင်တမလွန်ကြရင်နော်တောင်းပန်ကြဖြည့်လို့ခြင်းမရဘူးဆိုတော့ကဘုရားသခင်နဲ့ပြန်အဆက်မရတဲ့အတွက်ဘုရားသခင်နဲ့ဝေးကွာတဲ့နေရငရဲဆိုတော့ဗာလဲကောင်းငင်ဆိုတော့ဗာလဲကျွန်တော်တို့ကပြောပြတဲ့အခါကျရင်ပို့ပြီးတော့မှရှင်းလင်းမှဖြစ်ပါတယ်ဒီနေ့ကတော့ပြင်လွတ်လို့မရတဲ့အပြစ်ဆိုတာကျွန်တော်တို့ခရိယန်တွေအနေနဲ့လွတ်လို့မရတော့ဘူးเนาะယေရှုခရစ်တော်ကိုကယ်တင်ပိုင်ရှင်အဖြစ်နဲ့ရွေးချယ်ဖို့နဲ့ငင်းပယ်ဖို့ဒီနှစ်ခုပဲကျွန်တော်တို့ကရွေးချယ်လို့ရပြီအဲ့ဒီရွေးချယ်မှုအပေါ်မှာပဲနောင်တမလွန်မှာဘယ်ရောက်မယ်နောင်တမလွန်မှာဘယ်ကိုရောက်မယ်ဆိုတာကဆုံးဖြတ်တယ်ဆိုတာကိုဒီနေ့မှဒီခွင့်လွတ်လို့မရတဲ့အပြစ်အကြောင်းတွေနဲ့ပတ်သက်ပြီးတော့မှနည်းနည်းလေးပြန်ပြီးတော့မှဝေငှပေးခြင်းပါတယ်ဖခင်ကောင်းကြီးပေးပါစေအာမင်